မြန်မာတရုတ်နိုင်ငံရဲ့ဇက်ကိတ်တစ်ခုဖြစ်တဲ့ကျင်းစန်းကျော်ဂိတ်ကနေတဆင့်ကုန်သွယ်ဖို့အတွက်ကုန်ကြမ်းရှိတွေအပြင်ကွန်တိန်နာတစ်လုံးကိုစပွန်ငွေရန်3000မြန်မာငွေ380ကျော်ပေးရတယ်လို့ကုန်သည်တွေထံကသိရပါဗျ။လက်ရှိမှာတွဲကောင်းငှားဖို့ခက်ခဲနေတဲ့အတွက်ကွန်တိန်နာတွေကိုပါအသုံးပြုရပြီးတော့ကုန်သည်နေရတယ်လို့မူဆက်ဆက်စပါကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းကပြောပါဗျ။ကွန်တိန်နာပေါက်နေတယ်။အဲ့စပွန်ငွေအဖြစ်ပြုတ်ငွေ3000ကိုအရင်တည်းရတယ်။အဲ့စပွန်ငွေကပြန်ရတာ။ပြီးလို့ခုပဲအချောင်းကိုရောက်ပြီးတော့ကုန်ချပြီးရင်အဲ့စပွန်ငွေပြထုတ်ပြီးတယ်။နော်ကွန်တိန်နာတစ်လုံးကိုစာရေးအဲ့တထောင်တင်တယ်။အဲ့တချင်ငွေကအလုံး PC ဗမာငွေပြုတ်ပြီးရောဘဘောင်ဝယ်ဆက်လေးလေးနောက်ကြမယ်။ဘဘောင်ဝယ်ဆက်လေးလေးကြမယ်။ဒါပေမဲ့တပိုးကြီးဖြစ်ဒီရုံးဝယ်3000တင်ရတယ်ကုလနာတစ်လုံး။50ဆန်းနဲ့ကုလနာတစ်လုံး။ဝယ်လေးရင်းထားရတာပဲလောလောဆယ်။အမှန်တကယ်ကုန်ကြတာတော့ကုလနာပေါက်နဲ့သွားမယ်ဆိုရင်တော့နော်။ဘဘောင်ဝယ်ဆက်လေးလေးနောက်တော့ကုန်ပါလေ။ဒါမှမဟုတ်တွဲကားနဲ့သွားမယ်ဆိုရင်လည်းအဲဆက်လေးလေးဆက်ငါးသိန်းညီပါဘူးကုန်ပါလေ။ဟုတ်ပါ။နည်းနည်းလေးကားငါးလာခက်တယ်လို့ခောက်တော့ကားငါးလာခက်တယ်လို့အရင်ကတွဲကားနဲ့ကုန်သွယ်တဲ့အခါမှာပုံမှန်9သိန်းခန့်သာကုန်ကြပြီးတော့လက်ရှိမှာတော့တွဲကားနဲ့ကုန်သွယ်ပါက14သိန်းခန့်ကုန်ကြကြောင်းအဲ့ဒီပမာဏဟာကွန်တိန်နာနဲ့ကုန်သွယ်တဲ့ကုန်ကြစိတ်နဲ့တူညီကြောင်းလည်းသိရပါဗျ။လက်ရှိမှာတွဲကားအစည်းရေဟာနည်းတဲ့အတွက်တင်ပို့မဲ့ကုန်တွေနဲ့မမျှတတဲ့အနေအထားမှာရှိနေကြောင်းအဲ့ဒါကြောင့်မို့လို့အခုလိုမျိုးတွဲကားတွေဈေးတွက်တာဖြစ်တယ်လို့ဦးမင်းသိန်းကရှင်းပြပါဗျ။ကွန်တိန်နာနဲ့ကုန်သွယ်တဲ့အခါမှာအခုလိုမျိုးစပွန်ငွေအပြည့်အဝပေးရတာနဲ့တွဲကားတွေဈေးတက်လာတာဟာတောင်တွေအတွက်အခက်ခဲဖြစ်တယ်လို့ကျတော့ဆိုင်တောင်သူတူဦးဖြစ်တဲ့ကိုသက်ဖြိုးကပြောပါတယ်ဒီနေ့ကတော့တောင်သူတွေကတော့ဟွာကဒီတော်တော်ကိုအဆင်ပြေတဲ့လူတွေတောင်မှရက်တီကိုရယုံတော့ပဲအဆင်ပြေကြတာပါကျွန်တော်တောင်သူတွေဆိုတာကဟွာပုံမှန်ဒီကျတော့ဆိုင်တောင်သူတွေပုံမှန်ရှေ့ပြုတ်ပြီးပြောတာပါအကုန်လုံးကမနေ့ကကိုဗစ်ကောင်းလာနေကျတော့ကရှုံးပေါ်ကြတယ်ဒီနေ့ကလည်းအကုန်လုံးကဒီလွှင့်ပြရတဲ့ဈေးနဲ့ပဲအဲ့လိုမျိုးပေါ့လွှင့်ပြရတဲ့အတိုင်းပါပဲရပြန်ရလိုက်တာကတို့ရဲ့ဟိုနေမှုထိုင်မှုပူလုံဖို့တော့မှပြန်ပြီးတော့မရတဲ့အနေအထားပြဒီနှစ်ခါကျတော့လေဒီတောင်းအပိုင်းကတော့ဘလို့မှကိုအဆင်မပြေဘူးပြတော့သူရှိနေတဲ့အတိုင်းတောင်းမှအဆင်မပြေဖြစ်နေကြတာအရင်ကစမ်းသက်ကာလမှာကွန်တိန်နာနဲ့ကုန်သွယ်တာကိုကုန်ကြစီကြီးမားတဲ့အတွက်ကြောင့်နိုင်ငံပတ်ချင်းကပိတ်မိနေတဲ့ကုန်ကားတွေကိုရှင်းလင်းတဲ့အနေနဲ့နိုဝင်ဘာ30ရက်ကစတင်ပြီးကုန်ကားတွေနဲ့ကုန်သွယ်မှုပြုလုပ်နေကြတာဖြစ်ပါတယ်တရုတ်ပတ်ချင်းမှာပိတ်မိနေတဲ့မြန်မာကုန်ကားတချို့ဟာအပြည့်အစည်တွေဖြစ်နေတာနဲ့ကုန်ပစ္စည်းကန့်သက်ချက်တွေတို့ကြောင့်မြန်မာနိုင်ငံတွေကိုပြန်လည်ဝင်ရောက်ဖို့အခက်အခဲဖြစ်နေကြတယ်လို့လည်းသိရပါဗျ။တရုတ်မြန်မာနိုင်ငံကုန်သွယ်မှုကိုတိုးမြှင့်နိုင်ဖို့နဲ့ကုန်စည်စည်းမှုမြန်ဆန်ချုံးဝေ့စေဖို့အတွက်ကုန်သွယ်မှုမှာယွမ်ကျပ်တိုက်ရိုက်ပေးချေခွင့်ပြုတယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကဒီဇင်ဘာ14ရက်နေ့ကထုတ်ပြန်ခဲ့ပါဗျ။တရုတ်မြန်မာနိုင်ငံကုန်သွယ်မှုကိုတိုးမြှင့်နိုင်ဖို့နဲ့ကုန်စည်စည်းမှုမြန်ဆန်ချုံးဝေ့စေဖို့နိုင်ငံငွေပေးချေမှုနဲ့စည်ရင်းရှင်းလင်းမှုစနစ်လွယ်ကူချုံးမှုစေဖို့အပြင်ASEAN Financial Integration ရဲ့ရည်ရွယ်ချက်တွေနဲ့အညီပြည်တွင်းငွေကြေးသုံးစွဲမှုကိုမြင့်တင်ဖို့လို့အတွက်ရည်ရွယ်ပြီးတော့တရုတ်မြန်မာနိုင်ငံနယ်စပ်ဒေသမှာယွမ်ကျပ်တိုက်ရိုက်အသုံးပြုပေးချေမှုကိုဆောင်ရွက်ခွင့်ပြုလိုက်တယ်ဆိုပြီးအဲ့ဒီထုတ်ပြန်ချက်ပါရှိပါတယ်